องจะบีตัวเองดูว่าใส่หน้าใส่แม่มาไปรอบဒီမှာဒီကားရဲ့အဆိုင်အိမ်တွေလည်းမစိုးကောင်းနဲ့လေပြီးတော့ဟိုမစိုးဒီတောင်ပြိုးရိုးရာဆိုရတယ်ဟိုကားတိုင်းလည်းမရှိဘူးလေဒါတော့သူကြားလေးပေါ့နော်ဒါဆိုကျွန်တော်ဘာလို့ပြရမလဲဒီနေ့ခုလို့ရှိအဲ့ဒါတော့မင်းတို့အဖေတွေယုံကြည်ကိုးကင်တော့တယ်နတ်လောကကြီးလုံးဝမပတ်သက်ဘူးဖြာအဒီကားတော့ကျွန်တော်ပြင်ဆင်တော့များပါတယ်ဒါပေမဲ့ဘယ်လိုပဲပြင်ဆင်တာကျွန်တော်အခုဆက်စိတ်လို့ရှာရမှာကြောက်တယ်ဒီမျိုးခလာစကားထဲမှာညီမဒီအင်္ဂလန်ကနေညီမနိုင်ငံကိုစာတမ်းပြုစုဖို့ပြန်လာတဲ့ character အနေနဲ့ပါရှင်။ဒါရုပ်ရှင်ကားကြီးဖြစ်နေတာပြောညီမကဟိုဒီစကားထဲမှာကဟိုညီမရဲ့မိဘတွေကပေါ့နော်ညီမချစ်တဲ့သူတွေသဘောမတူညီမချစ်တဲ့သူကနှစ်ကိုခွဲ့ပေါ့တောင်ပြုံးနဲ့ဒီကိုခွဲ့ပေါ့အဲ့လိုမျိုးပုံစံလေးပါပဲရှင်ကျိုးတင်ပြင်ဆင်ထားတာတော့ဟိုဒီကတောင်ပြုံးဇာတ်လမ်းဖြစ်တဲ့အတွက်အရန်တောင်းဝင်ကြည့်ပါတယ်အဲ့တော့ဝိတ္တစားတာဟိုစကားပြောတဲ့ပြောဆိုတွေအားစား dialogue တွေအားစားသိချလေ့ကျင့်ထားပါတယ်ရှင်နည်းနည်းဒီနေ့ attack ထင်ပါတယ်ကဲပြပါဦးအဲဒီနေ့ရတဲ့ဇကွန်ကန်ကတော့ဒီပေါ့ဟိုဒီဘက်ကအနွေရောမိသားစုကငိုတဲ့ကရန်စားရှိခဲ့ရပေါ့အခုကမက်ဆင်တို့ပေါ့သူတို့ကနေပြီးသူသမီးလေးအင်္ဂလန်ပြန်လာတဲ့သမီးလေးကိုဒီနဂရော်ရဲ့တာနဲ့သဘောမတူတဲ့အစင်းလေးကိုရိုက်ကူးလိုက်ရဖြစ်ပါတယ်ဟုတ်ပါတော့ဒီကိစ္စကိုတော့ဘုံမတူတာနဲ့ပြောငါသားကဒါတွေကိုရှက်တက်မှရှက်လိုက်ပါကွာဒီလိုဘဝလေးဟတ်နေတဲ့မိသားစုတွေတော့ဘလို့မှသဘောမတူတန်ဘူးလေဩဘာလို့ရဲ့ဒီကိစ္စမှာဒါမျိုးရှိရောရှိနေတာပါဒီယူပလာဆိုတဲ့နာမည်အတိုင်းပဲပေါ့နော်ရိုးရအစင်လာကိုထိမ့်သိမှုဥစားပေးပြီးတော့ရဲကူးတဲ့ကားပေါ့အဲတူးဆုံးတယောက်လိုတေးဥဆောင်မဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဘတ်တီရောင်းနဲ့လည်းတိုင်ပင်ပြီးတော့တကယ်ကိုတကယ်တူးဆုံးအစ်စ်ဟိုနတ်ဆရာကြီးကိုလည်းဆရာကြီးကိုလည်းခေါ်ထားပါတယ်သူနဲ့လည်းတိုင်ပင်ပြီးရိုက်ပါတယ်ဒီအပြောဆိုတွေရောစကလုံးသုံးလုံးတွေရောပေါ့အဲ့လိုလေးတွေဟိုကျွန်တော်တို့ကအဲ့ဒါတွေသူတို့ရဲ့အတင်ကြားပြီးတော့မှရိုက်ပါတယ်မင်းကတော်လာကြီးရဲ့ဆိုမှရောင်းမမျက်စိထွက်တာကိုတလောက်ဆုံးမထားရတဲ့ကွာ Okay ready ကျွန်တော်တို့5 4 3 2 1 go ဟိုဘာထိတ်တင်ဆိုလဲအဲဟိုမဆဲအမေကမဆုံးမြတ်သူစားလုံးပါလေအဲ့မှာအမငယ်ဘဝအဲ့မှာလုံးအခုကြီးဘဝပေါ့သူကြီးလာတော့မဆင်ဖြစ်သွားတော့လေအမမဆင်နဲ့အတူတူနေတာပေါ့နော်ဒွေလေးဆိုတဲ့နေရာတယောက်ဆောင်ရပါတယ်ကျွန်တော်ကဒီနေရာဒီကားထဲမှာ character နှစ်ယောက်ကိုကျွန်တော် role play လုပ်ရတယ်ပေါ့နော် role play တော့တယောက်ကတော့အခုခေတ်တာမန်ယောက်ျားလေးတယောက်ပေါ့နော်ဒါပေမဲ့ကျွန်တော်မိဘတွေကကြတော့ကိုရောင်နဲ့ကိုရောင်ပေါ့နောက် character ကကြတော့ကျွန်တော်ပြပြလို့မရဘူးပြပြလိုက်လို့ရှိရင်ဒီဇကာကြီးရဲ့ answer အဖြစ်တစ်ခုလုံးသိအောင်ပါဆိုတော့သူတို့လည်းတင်တန်းရဆိုတာလေသူတို့မှလည်းအတွေ့အကြုံရှိနေမှာပေါ့နော်တိတ်ထွေးထူအမားကြီးလည်းမရှိပါဘူးအဓိကကတော့ကိုတေဥဆောင်မဲ့ခန္ဓာမှာကိုတော်ဝကြည့်ဖို့ရယ်ကာလိုက်တော်မိအောင်ရယ်ကိုလုံနိုင်ဖို့အရေးကြီးပါတယ်ကိုအမားတစ်ခုခုလုံးမိသွားရင်ဒီဝိုင်းတေဥဆောင်နဲ့အနောက်ရှက်မဖြစ်စေချင်ဘူးမတိုင်အောင်လုံးမသွားရပဲဖြစ်ဖြစ်ဟိုအိုက်တမ်မသွားရပဲဖြစ်ဖြစ်ဟိုကိုကြောက်ခဏခဏပြင်ပြင်ရိုက်နေရဲဆိုတာကြီးကြတော့လေမဖြစ်ချင်တဲ့အတွက်ညီမအဆမ်းလို့ကြိုပြီးတော့ဟိုကြိုပြီးလေ့ကျင့်ထားတယ်ညီမအဲ့လိုတွေတော့ကြိုတင်ပြင်ဆင်မှုတော့ရှိပါရှင်ဟုတ်